နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တို့အောင်ဆန်းစုကြည်ရေးဆွဲထားတဲ့ပကြီးကားရဲ့လေလံဈေးဟာနှစ်ရက်အတွင်းကိုအမေရိကန်ဒေါ်လာ3000ခွဲအထိမြင့်တက်ခဲ့ပါတယ်။ဒီသတင်းကိုတော့အောင်ဆန်းဦးပေးပို့ထားပါတယ်ရှင်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်နေအခြေချုပ်ကြနေတုန်းကာလ2009ခုနှစ်ကရေးဆွဲခဲ့တဲ့ပကြီကားကိုဒေါက်ခင်ဂျီဖောင်ဒေးရှင်းရန်ပုံငွေအတွက်လေလံတင်ရောင်းချသွားမှာဖြစ်ပါတယ်။ပကြီကားတန်ဖိုးကိုကြံခင်းဈေးဒေါ်လာ5000နဲ့နိုဝင်ဘာ1ရက်နေ့ကလူမှုကွန်ရက် Facebook စာမျက်နှာမှာစတင်ကြေညာခဲ့တာဖြစ်ပြီးလက်ရှိချိန်မှာတော့ကန်ဒေါ်လာ3000ခွဲအထိဈေးနှုန်းမြင့်တက်သွားခဲ့ပါတယ်။ပုံထဲမှာဆိုလို့ရှိရင်ဒီတန်စကားလေးပါမယ်။ဒါရေစက်မှာရှိတဲ့တန်စကားလေးကာရတာပြီးတော့မှကင်းတယ်လေးပေါ့နော်။ကင်းလေးမှာအဆောင်နဲ့ထထားတာပေါ့နော်အရှိမလည်းရှိတယ်လမ်းထိပ်မှာလည်းပိတ်ထားတယ်ဒီရေစက်မှာပါကင်းထထားတယ်ပေါ့နော်ဆိုတော့အထူးဒါကတော့အင်ယာကန်ပေါ့အင်ယာကန်ဆိုပေမဲ့ငါးလေးကဒီတန်စကားအပြင်ဘက်မှာလည်းရောက်နေတယ်ရေထဲမှာလည်းမရှိဘူးဆိုတော့ဟိုအမျိုးမျိုးခံမှန်းကြည့်မယ်ဆိုရင်ကျွန်တော်တို့ဟိုခံမှန်းကြည့်လို့ရတာပေါ့နော်ငါသူ့ကိုပဲကိုစားပြုမလားဒါမှမဟုတ်ဟိုပြည်သူတွေပဲကိုစားပြုမလားပေါ့နော်ဆိုတော့အဲ့ဒါလေးကတမိုင်းဝင်ဖြစ်တယ်ဆိုတဲ့အကြောင်းကတော့အားလုံးလည်းဒါဟိုဘောတော့တည်နေပြီဆိုတော့ဒီကားရဲ့တန်ဖိုးဆိုတာတကယ်တော့ကျွန်တော်တန်ဖိုးဖြတ်လို့မရပါဘူးနော်လက်ရှိချိန်မှာတော့အမေရိကန်ဒေါ်လာ3000ခွဲနဲ့စီးပွားရေးလုပ်ငန်းရှင်တယောက်ဖြစ်တဲ့ကိုအီဂျိုကအမြင့်ဆုံးဈေးပေးထားတာပါပကြီကားဟာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ရဲ့ဒီမိုကရေစီတိုက်ပွဲကာလနေအင်ကျေချုပ်ကြခံနေရခြင်းကဖြစ်ပေါ်ခံစားရတဲ့ခံစားချက်တွေနဲ့ရေးဆွဲထားတဲ့ပကြီကားတစ်ချက်ဖြစ်ပါတယ်အဲ့ဒီပကြီကားကိုလေးလံနောက်ဆုံးရက်မတိုင်ခင်အများပြည်သူကြည့်ရှုနိုင်အောင်ပြသနိုင်ဖို့လဲစူးစမ်းနေပါတယ်ဒီရက်ပိုင်းမှာတော့ကျွန်တော်တို့စဉ်းစားရတာရှိပါတယ်ဒီရက်ပိုင်းမှာ Docking Foundation ရဲ့တာဝန်ရှိတဲ့လူကြီးတွေနဲ့တိုင်ပင်ကြည့်ပြီးတော့မှ25နှစ်မတိုင်ခင်မှာကျွန်တော်တို့တစ်ခုခုပေါ့နော်အချိန်ကာလလေးတစ်ခုလောက်သတ်မှတ်ပြီးတော့ဟိုတနည်းအားမှာများကျွန်တော်တို့ပြဗလားအဲ့လိုမျိုးပေါ့နော်စင်စားကြည့်တာပေါ့အဲ့ဒါတော့ဒါမသေးချာသေးပါဘူးအကြီးကားရောင်းချငွေအားလုံးကိုဒေါခင်ဂျီဖောင်ဒေးရှင်းကိုလှူဒန်းมาဖြစ်ပြီးဒေါခင်ဂျီဖောင်ဒေးရှင်းအနေနဲ့မြန်မာနိုင်ငံအတွင်းကရေးပေးစစ်ပေးခံစားနေရတယ်ပြည်သူတွေအတွက်အကူအညီပေးလုပ်ငန်းတွေလှုပ်ဆောင်သွားဖို့စီစဉ်ထားပါတယ်ပကြီးကားကိုနိုဝင်ဘာ25ရက်လေးလံနောက်ဆုံးရက်မှာအမြင့်ဆုံးပေးတဲ့သူကိုရောင်းချသွားมาဖြစ်ပါတယ်ကျွန်တော်အောင်ဆန်းဦးပါ